ဒါကတော့လွန်ခဲ့တဲ့9နှစ်လောက်ကအိမ်ငါးနေရင်ကြုံခဲ့ရတာပါညစဉ်3နာရီတိတိဆိုရင်ကျွန်တော်အခန်းတကားကိုတုံးနဲ့3ချက်တိတိအမြဲတမ်းလာခောက်လေးရှိပါတယ်စစချင်းတုန်းကတော့အမှုမဲ့အမှတ်မဲ့နဲ့ပဲနေဖြစ်ခဲ့တာပါဒါပေမဲ့တညမှာတော့အတွေးလုံးပြီးအိမ်မပြောတာကြောင့်တကားကိုသွားဖွင့်ကြည့်လိုက်တာအပြင်မှာဘာမှမရှိပါဘူးဒါပေမဲ့အဲ့ဒီအချိန်မှာပဲကျွန်တော်မျက်နှာကိုလေးအေးအေးကြီးတစ်ချက်ဖြတ်တိုက်သွားပြီးစက်သိန်းတွေထလာခဲ့တယ်ကျွန်တော်လည်းတကားကိုချက်ချင်းပိတ်ပြီးအိယာပေါ်အမြန်ပြေးတက်ပြီးဆောင်းကိုခေါင်းမှုခြုံထားခဲ့တယ်။အဲ့ဒီအချိန်မှာပဲဂရင်ပေါ်ကိုလူတစ်ယောက်ထိုင်ချလိုက်တယ်လို့မျိုးမှုရကဣပြီးနှိမ့်ဆင်းသွားခဲ့တာ။ကျွန်တော်လည်းထအောင်ပြီးအမေတို့ရှိတဲ့အခန်းထဲကိုဒုံဆိုင်ပြီးပြေးထွက်ခဲ့ပါတယ်။အမေကလည်းပြေးရည်တွေတိုက်ပြီးတရားဖွင့်ပေးထားတော့မှကြောက်စိတ်နည်းနည်းပြေးခဲ့တယ်။ဒီလိုနဲ့မနက်လင်းတော့ဖုန်းကြီးပင်ပြီးအမြတမ်းပေးဝေလိုက်ပါတယ်။အဲ့ဒီဖြစ်ပျက်ပြီးကလေးကကျွန်တော်လည်းအဲ့ဒီအခန်းကိုလုံးဝပြန်မဝင်ဖြစ်ခဲ့တော့ဘူး။အဲ့ဒီအိမ်မှာတလားလောက်နေပြီးကျွန်တော်တို့လည်းတခြားအိမ်ကိုပြောင်းပစ်ခဲ့ကြတယ်။ကျမဆောင်မနေတော့ကြုံခဲ့ရတဲ့ဖြစ်ရလေးတစ်ခုပါ။အဲ့ဒီတုန်းကအခန်းပေါ်ကောင်းမလေးနဲ့မနက်စောစောဖျားရှိကိုတရားထိုင်လေးရှိပါတယ်။ဒါပေမဲ့တပတ်လောက်ကြာတော့မှအဲ့ဒီကောင်းမလေးကကြောက်လန့်တကြားနဲ့ပြန်ပြောပြတာ။သူမနက်စောစောအိတ်ချင်မူတူနဲ့နိုးလာတဲ့အချိန်ကျမရဲ့ခြေရင်မှာသပင်ဖားလျားချထားတဲ့မိန်းမတစ်ယောက်ကထိုင်ကြည့်နေတာတဲ့။အဲ့ဒါတွေမကသေးပါဘူးရေခဲတက်တာဘီနာမှာလည်းအမဲအောင်ရိတ်ကြီးတစ်ခုကိုထင်းထင်းရှားရှားမြင်ခဲ့ရတယ်တဲ့။အများတွေအဲ့လိုမျိုးကြုံနေရတဲ့ချိန်မှာကျမလည်းကြုံခဲ့ရပါတယ်။တယောက်တည်းအခန်းထဲမှာစာချက်နေတော့လူတယောက်ကအနားနာကပ်ပြီးလာအော်လိုက်တယ်လို့မျိုးအတန်နဲ့ကြီးကိုနားတဲ့စူးကနေကြားလိုက်ရတာများရှင်ထဲကိုအေးစိမ်သွားတာပါပဲ။အဲ့ဒီအဆောင်မှာကျမတို့တွေမကပဲမမြင်ရတဲ့တခြားသူတွေပါအတူတူနေထိုင်နေခဲ့ကြတယ်ဆိုတာအခုထိတွေးမိတိုင်းစက်သိန်းထနေရပါတယ်။ဒါကတော့စနတန်းစာမွေးဖြေကနေတော့တငယ်ချင်းမှာညာအိစာချက်ရင်ကြုံခဲ့ရတဲ့ကိုတွေးဖြစ်ရဆန်းလေးတစ်ခုပါအဲ့ဒီတော့တငယ်ချင်းမှာစာအတူတူကြက်ကြတယ်တငယ်ချင်းရဲ့မိကလည်းစာမေးပွဲနီးနေပြီဆိုတော့မနက်စောကြီးထနိုးတက်တာပေါ့တနေ့မနက်မှာတော့ခါတိုင်းလိုပဲတငယ်ချင်းမိကမနက်စောစောလာနိုးတာနဲ့ကျမတို့လည်းအိတ်ချင်မှုတူနဲ့ထထိုင်ပြီးအိမ်ငိုင်ရင်းနဲ့စာချက်နေလိုက်ကြပါတယ်အတန်ကြာတော့မျက်စိရှိတယ်မဲ့လူတစ်ယောက်ကဆက်ပြဲပြဲကြီးပြုံးကြည့်ရင်အနားကိုကပ်လာပြီးဟေ့ဆောင်ချက်ပဲခိုးရင်နေတာလားဆိုပြီးလာပြောတဲ့တန်ကြီးကိုအနီးကပ်ကြားလိုက်ရတာပါအစကတော့ဘေးနာကတငယ်ချင်းကစနေတာပဲဆိုပြီးစိတ်တူတူနဲ့ရန်လို့ဖို့မျက်လုံးကိုစက်ကနေဖွင့်ကြည့်လိုက်တော့မှဘေးနာမှာဘယ်သူမှရှိမနေပါဘူးအခန်းထဲမှာလည်းတိတ်ဆိတ်နေတာပါပဲအတန်လာရနောက်ဘေးဘက်ကိုစူးစမ်းကြည့်လိုက်တော့မှတငယ်ချင်းနဲ့သူ့အမေကအိမ်နောက်ဘေးမှာဒီနေ့မနက်ဟင်းမကောင်းဘူးဆိုပြီးတာမန်တိုင်းစကားပြောနေကြတာကိုတွေးလိုက်ရတယ်ဒါဆိုရင်ဆက်ဖြဲဖြဲကြီးပြုံးပြီးခိုးရင်နေတာလားလို့လာပြောခဲ့တဲ့အတန်ကဘသူစီကလဲဆိုတာအခုထိတွေးမိတိုင်းစက်သိန်းထနေတော့မှာပဲဒါကတော့ကိုဗစ်ကာလတုန်းကကျမတော်ရင်ဆုံးသွားတဲ့အချိန်မှာကြုံခဲ့ရတဲ့ဖြစ်ရလေးပါအဲ့ဒီတုန်းကဆေးရုံမှာဆုံးသွားတော့ကိုဗစ်စီကန်းနေနဲ့မတာပြင်ဖို့တကြိုဖို့ကိစ္စတွေမှာလူတွေအားလုံးစိတ်ရောကိုယ်ပါအတော်လေးလောနေခဲ့ကြတာအစားစားအရာရာမရေမရာတွေကြားထဲမှာဆုံးသွားတဲ့အတော့အတွက်ရေတန်းနဲ့ထမင်းဘူးလေးပို့ပေးဖို့မှာပေးဖို့ဆိုတာဘာတစ်ခုမှသတိမရကြပါဘူးဒါပေမဲ့အတော်ဆုံးပြီးတကြိုကနီးအချိန်မှာပဲစမ်းစမ်းပြပြဖုံးတကောဝင်လာခဲ့တယ်ဖုံးဆက်တဲ့သူကအတော်မဆုံးခင်တုန်းကမကြာခဏအားပေးလေးရှိတဲ့အကြိုက်ဆုံးထမင်းဆိုင်ရာပိုင်ရှင်ဖုံးလေးကပြောလာတာကအမျိုးသမီးတစ်ယောက်ကဒီဆေးရုံလိပ်စာနဲ့အစားအသောက်တွေမှားထားလို့ပါတဲ့အိမ်ကလူတွေလည်းအံ့ဩသွားပြီးကျမတို့ဘက်ကဘယ်သူမှမမှားထားပါဘူးလို့ပြန်ပြောမိပါတယ်ဒါပေမဲ့ဆိုင်ရှင်ကအတော်ဆုံးသွားတဲ့ဆေးရုံနာမည်အခန်းနဲ့လိပ်စာကိုအတိအကျပေးထားပြီးမှသွားခဲ့တာလို့အခိုင်အမာပြောနေခဲ့တာပါ။လူမမမာပေးပဲနဲ့ဆိုင်ကနေအတော်မရှိတဲ့အချိန်မှာအတိအကျပို့ပေးလိုက်တဲ့အစားအသောက်တွေလူတွေလောနေလို့သတိမရပဲကြံခဲ့ပေမဲ့အတော်များကိုယ်တိုင်ဝိညာဉ်ဘဝနဲ့စာလောင်လို့သွားမှာခဲ့သလားဆိုတာစဉ်းစားရင်ဝမ်းနဲ့စိတ်ကကြက်သိမ်းထစရာဖြစ်ရလေးတစ်ခုပဲဖြစ်ပါတော့တယ်။ဒါကတော့အင်းစိန်ဆေးရုံမှာအမေကလေးမွေးဖို့သွားတော့လိုက်ဆောင်ရင်လည်းကြုံခဲ့ရတဲ့ဖြစ်ရလေးပါ။အဲဒီညကတနာရီထိုးကနီးပါပြီ။ကိုလည်းအိမ်သာသွားချင်တာနဲ့ထသွားတော့ဘိုက်ကြီးတဲ့တယောက်ကထောနဲ့အိမ်သာဘက်ကိုသွားနေတာကိုတွေ့လိုက်ရပါတယ်။တနာတာနဲ့အနာသွားပြီးဖူတွဲပေးမယ်နော်ဆိုပြီးလိုက်တွဲပေးပြီးအိမ်သာထဲအထိတကားဖွင့်ထည့်ပေးလိုက်တယ်။
သူပြန်ထွက်လာရင်ဂရင်ထိလိုက်ဖို့ပေးအောင်မယ်ဆိုပြီးတကားဝမှာရင်စောင့်နေခဲ့တာပါဒါပေမဲ့အချိန်တော်ကြာတဲ့အထိပြန်ထွက်မလာပါဘူးစိတ်ပူသွားတဲ့နဲ့တကားကိုခောက်ပြီးမေးခဲ့ပေမဲ့ငြိမ်သက်နေတော့မှပဲနောက်ဆုံးစိတ်မရှိတော့ပဲအားနဲ့တုံးဖွင့်ကြည့်လိုက်တော့မှအိမ်သားထဲမှာဘယ်သူမှရှိမနေပါဘူးအခန်းကလည်းကျဉ်းကျဉ်းလေးထွက်ပေါက်ဆိုလို့ဒီတကားတစ်ခုပဲရှိတာကိုမျက်စိရှိရင်ပျောက်သွားတာပါအဲ့ဒါနဲ့ကြောက်ကြောက်နဲ့ပဲဂရင်စီကိုအမြန်ပြန်လာခဲ့လိုက်တယ်ကျမအိမ်သာသွားနေတဲ့အချိန်အမေစီမှာလည်းထူးဆန်းတဲ့ဖြစ်ရပ်တစ်ခုကြုံရပါတယ်အမေပြောပြတာကတော့အမေအိပ်ပျော်နေတော့တယောက်ကဆောင်းကိုအောက်ကနေဆွဲပြီးမနိုးနိုးအောင်လုပ်တာလေဘင်းကိုအားနဲ့တက်ညှက်တာတဲ့